เอ็มเอ็มไวร์ปริตต์ปองยามิงลาปองเนปีส่งจับว่าเซดีทคามารองวยวินคาเนวิสุยเมลิชิเดชิพีนัมเอเมดวิสุระจาวเนอลุอินทาร์วิวตัวยินลงวะลงวะมลุตินเดอยามยาสุระกองเซนนคุอจางกูตินเซปีมาเวพิบาร์เรปัทมาส่งอันนี้เนอลุอินทาร์วิวตัวยินลงวะมลุตินเดอยามยาสุระกองเซนอจางกูยินตินเซปีมาเวพิบาร์เรอโลกอินเทอร์วิวสูเรนี่ฮะตัวต่อเยจีเรนี่ตัวคู่บ้ากูบอกว่าเดี๋ยวล่ะจะส่งจีนเลยฮะดีนี่ก็เวอสับผิวรับผิดบ้าอุปมาเนี่ยเปรียบอย่างกูเย่ซีวีฟอร์มาดิปโลมาเรอโลกตัดด้านเรเป็นเล่าเป็นมียาอินเทอร์วิวเรลูจีชิมาตัวคู่กูกูผิวมูระมาตัวร้านเนี่ยจะเป็นลูจีเรเย่สิเทมาตัวมีผิดตัวมาบ้าดาจอมเราดิลูมิวเรมาพี่อะไรเอาอโลกอินเทอร์วิวเรมามาเล่าตินเดอยาเรအကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ဗျာနံပါတ်1မစီလျော်တဲ့အဝတ်စားနဲ့ဝတ်ဆင်သွားခြင်းအင်တာဗျူးသွားတဲ့အချိန်ကမှအနောက်တိုင်းဝတ်စုံကြီးဝတ်သွားဖို့လည်းမလိုပါဘူးဒါပေမဲ့ကို့မှာရှိတဲ့လေးနဲ့တတ်တတ်ရရဲ့လေးဝတ်သွားတာကတော့အကောင်းဆုံးပါပဲဗျာနှစ်အချက်အင်တာဗျူးကိုနောက်ကျမှရောက်ခြင်းအင်တာဗျူးကိုနောက်ကျမှရောက်ခြင်းဆိုတာကအင်တာဗျူးခါနဲ့ကိုနောက်ကျမှသွားရောက်ခြင်းဟာတစ်ဖက်ကinterview မဲ့လူတွေကိုစော်ကားတာနဲ့အတူတူပါပဲဗျာ။ဒါကြောင့်မလို့အစိုးကြီးမရောက်နိုင်ရင်တောင်မှအချိန်အတိကျရောက်ဖို့လိုအပ်ပါတယ်။နံပါတ်3အကြောင်းပြချက်တွေတိတ်မပေးပါနဲ့။ interview နောက်ကျခဲ့ရင်လည်းအပြင်မှာမိုးရွာနေလို့ကားကျက်နေလို့အဲ့လိုအကြောင်းပြချက်တွေမပေးမိပါစေနဲ့။ interview နေရင်နဲ့ဖုန်းထပြောတာတို့ PK ဝါတာတို့အဲ့ဒီလိုပုံစံမျိုးတွေကတစ်ဖက်လူကြီးတွေအတွက်အယမ်းစိတ်အနောက်အရှက်ဖြစ်စေနိုင်ပါတယ်။လေးအချက်အရင်ကုမ္ပဏီအကြောင်းမကောင်းမပြောမိပါစေနဲ့ဗျာ။အင်တာဗျူးနေတဲ့အချိန်အရင်ကုမ္ပဏီကဘာဖြစ်တယ်ညာဖြစ်တယ်နဲ့ရောင်လို့တော့မပြောမိပါစေနဲ့။အင်တာဗျူးမှာရှိတဲ့အလုပ်ရှင်တွေရဲ့စိတ်ထဲမှာတစ်ချိန်ချိန်ငါတို့စီကထွက်သွားရင်လဲငါတို့မကောင်းကြောင်ပြောမဲ့သူပဲလို့စိတ်ထဲမှာအလိုလိုခံယူမိသွားမှာမလို့ပါ။နံပါတ်5ချက်ကတော့ကုကူအင်တာဗျူးမဲ့ကုမ္ပဏီအကြောင်းကိုစုံစမ်းပါအင်တာဗျူးဖြစ်နေတဲ့အချိန်တစ်ဖက်အလုပ်ရှင်ကငါတို့ကုမ္ပဏီအကြောင်းသိတဲ့လောက်ပြောပြပါလားဆိုတဲ့ခေါင်းစဉ်မျိုးအောက်မှာကြအရှုံးသွားတဲ့သူတွေအများကြီးပါဒါကြောင့်မလို့အင်တာဗျူးမဝင်ခင်ကုကူဗျူးမဲ့ကုမ္ပဏီအကြောင်းကိုအရင်ဆုံးလေ့လာထားသင့်ပါတယ်နံပါတ်6အချက်ကတော့မလို့အဘဲကုအကြောင်းတွေအများကြီးမပြောပါနဲ့တချို့သူတွေရှိပါတယ်ကိုအကြောင်းမေးတာကနည်းနည်းချက်ကားပြီးဖြည်ဖြစ်နေတာကများများဖြစ်နေတတ်ကြပါတယ်။ဒါကြောင့်တစ်ဖက်အလုပ်ရှင်ကမေးသလောက်ပဲအပူအလိုမရှိပဲဖြည်တာအကောင်းဆုံးပါပဲလို့အကြံပေးခြင်းပါတယ်။နောက်ဆုံးနဲ့နံပါတ်9ကတော့တစ်ဖက်ကအင်တာဗျူးမေးတဲ့လူကြီးတွေကိုလေးစားပါ။ကိုကိုအင်တာဗျူးနေတဲ့တစ်ဖက်ကလူကြီးတွေကိုလေးစားဖို့လိုအပ်ပါတယ်။သူတို့ပြောသမျှမေးသမျှတွေကိုလေးလေးစားစားနားထောင်ဖြေကြတာအကောင်းဆုံးပါပဲဗျာလို့အကြံပြုရင်းနဲ့ငွေဝင်ခါနီးပြီဆိုရင်မလိရှိတဲ့ရှိပြင်းနမိတ်အိမ်မက်ဆိုတဲ့အကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ငွေဝင်ခါနီးပြီဆိုရင်မလိရှိတဲ့ရှိပြင်းနမိတ်အိမ်မက်တွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်အိမ်မက်အမျိုးမျိုးရှိပါတယ်တချို့အိမ်မက်တွေကရှိမှဖြစ်လာတော့မဲ့အရာတွေကိုနမိတ်ပြတဲ့အိမ်မက်မျိုးတွေရှိပါတယ်ဒီလိုအရာတွေကိုမယုံကြည်တဲ့လူမျိုးတွေရှိကောင်းရှိနိုင်ပေမဲ့အပြင်မှာတကယ်လည်းဖြစ်ခဲ့ရှိခဲ့တယ်ဆိုတဲ့တရကတွေအများကြီးလည်းရှိနေပြန်ပါတယ်။ပတ်စံဝန်ခါနီးရင်ဘလို့အိမ်မက်မျိုးတွေမှတ်လိရှိလဲဆိုတော့ကတော့ Filipino Times မှာအခုလိုဖော်ပြထားပါတယ်။နုဒါမှမဟုတ်ပြားရည်အိမ်မက်ထမ်းမှာနုတွေကိုမက်တာဒါမှမဟုတ်ပြားရည်ကိုမက်တာမျိုးကမကြခင်မှာငွေဝင်တော့မယ်ဆိုတဲ့နမိတ်ပါဥပမာဆိုရင်ပြားအုံကြီးကိုပြားရည်ညစ်တာမျိုးနွားနှုတ်ညစ်တာမျိုးနှုတ်တွေကလမ်းတွေမှာဖုံးလွှမ်းနေတာမျိုးအဆအရှိတဲ့အင်းမမျိုးပေါ့ဗျာနောက်တစ်ခုကတော့ရွှေနဲ့လက်ဝတ်ယတနာရွှေဆိုတာကချမ်းသာကြွယ်ဝမှုရဲ့လက္ခဏာတစ်ခုပါကိုယ့်ရဲ့အင်းမထမ်းမှာရွှေတွေကိုမင်းမက်ရင်လဲဒါဟာမကြာခင်မှာချမ်းသာတော့မယ်ဆိုတဲ့ရှေ့ပြေးနမိတ်ပါပဲဗျာနောက်တစ်ခုကတော့အင်းမထမ်းမှာငကပန်ရတယ်လက်စွပ်တွေဝှက်ရတယ်ဆိုပြီးမက်တာမျိုးပါအဲ့လိုမက်နေပြီဆိုရင်တော့မကြခင်မှာတင်းငွေဝင်တော့မှာဖြစ်ပါတယ်ဥပမာတစ်ခုပြရရင်တော့အိမ်မက်ထဲမှာရွှေချောင်းတွေရွှေတုံးတွေရှိတဲ့နေရာတနေရာကိုရောက်တာမျိုးလက်ဆောင်ရတာမျို
นักดุยปัญญาดามิวเอเมเมดามิวบาหนักคู่การอ่ะนัมเบอร์สิบบาขณะนัมเบอร์สิบก็ที่อยู่ในอาชาในงานวิมาสุยิ่งการกงสีเรนัมเบอร์ดุยลุตมัดขันทายาบาแต่พี่แม่มีมาในงานมาโรสิขณะก็มาของผู้สูเรอายุสัตว์ชูโรสิของสินิวนัยบาร์เองดับเบิ้ลเลชิกางวยวิงคานีตุยัดแต่สิพี่อายารีเรกัดคู่บ้าสิกันนังกูเมมเมปีสุยโนติไม่จากินงวยกันกองโนมาบ้านับตะคู่การอเลี้ยงยงเลี้ยงยงกูเมตตากาเลงวยวิงเมสิพี่นั่นไม่ป้าเลี้ยงยงการอเยี่ยมุตัดติสิมุกูกูซาบิวเดตริสันตะกองเบปีบาร์เองกรีกดันไดมาสุยเลี้ยงยงกัดเยอส์นับพยาเยกูนี่ปั๊มปูตูอภิเลขันยงจีจาวาเรลิ้นยงกูเอเมไม่ยิงงวยวนเมจันซีตะมะออมมีเมสุเรอายุชิจาวาเรนอกตะคูก็รอชีเนี่ยงวยบาชีก็ยืนเสียหลุทินไปเมตุกูเอเมไม่ยิงเนาะงวยวนตับบาเรชีรินเดปยุกจาราชีปုံนิมิดาชีฤกูตุ่ยดาမျိုးฤมีเยมะจาคิมางวยวนตับบาเรนอกตะคูก็รอปัสสันบาပစံတွေကိုအိမ်မထဲမှာအပုံလိုက်မဲ့ရင်အပြင်မှာပါငွေဝင်တက်ပါတယ်။နောက်တစ်ခုကတော့ဂျုံနဲ့စပါးပါ။ဒါတွေကတော့အခြေခံမရှိမဖြစ်စားတော့ကုန်လို့ပြောလို့ရပါတယ်။ဂျုံစပါးဆိုတာမျိုးကချမ်းသာခြင်းပျော်ရွှင်မှုကိုကိုးစားပြုတဲ့အရာတွေပါ။ဒါကြောင့်မလို့သူတို့ကိုအိမ်မက်မဲ့ရင်လည်းပဲကံကောင်းတက်ငွေဝင်တက်ပါတယ်။နောက်ဆုံးတစ်ခုအနေနဲ့ကတော့အကောင်တွေပါ။သရေးဆန်ထဲမှာဆိုရင်တော့နွားစင်တွေမင်းတွေကိုမက်တာကလည်းငွေဝင်မယ်ဆိုတဲ့ရှိပြီးလက္ခဏာတွေပါငှက်ဆိုရင်ကြက်တူရွေးမွေပြားကင်းမေးကောက်ကြွတ်တုတ်ကိုမင်းမဲ့ရင်လည်းငွေဝင်တတ်ပါတယ်ဟုတ်ကဲ့ပါဒါကတော့ငွေဝင်တော့မယ်ဆိုရင်ရှိပြီးပြတ်တတ်တဲ့အိမ်မက်နမိတ်များပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ